လောကလူတွေဟာတူညီသောအကျိုးကျေးဇူးကိုရနေကြမှာပဲဘာဖြစ်လို့တော့ဆိုရင်လူတိုင်းဟာအကောင်းကြိုက်တာကြီးဖြစ်သောကြောင့်အကောင်းကိုရအောင်ဆုတောင်းနေကြမှာပဲတဲ့အဲ့ဒါကြောင့်မို့မြတ်စွာဘုရားအမိန့်ရှိတယ်ဆုတောင်းပြီးတော့ယူရာမျိုးမလုပ်သင့်ဘူးတဲ့လက်တွေ့ကျင့်သုံးလိုက်နာခြင်းကိုသာလေလုပ်သင့်တယ်အသက်ရှိခြင်းရဲ့အကြောင်းတရားကောင်းကိုစီးဖို့အထောက်စီစဉ်ဥစ္စာကြွယ်ဝခြင်းစီစဉ်ဥစ္စာကြွယ်ဝခြင်းအကြောင်းတရားကိုလုပ်ရကျမ်းမာခြင်းရဲ့အကြောင်းတရားကိုလုပ်ရဆုတောင်းနေုံနဲ့ဘာတစ်ခုမှဖြစ်လာမှာမဟုတ်ဘူးဆိုတာထိုသုတ်တန်တွေမှာရှင်းကြီးတိပပကြီးဟောကြားထားတာရှိပါသို့တော်လည်းလူတွေဟာအကျင့်ကြီးပါနေသည့်အတွက်ကြောင့်နတ်တွေထံမှာဆုတောင်းတဲ့ပုံစံမျိုးနဲ့ဘုရားစီမှာလည်းဆုတောင်းဆုယူမှုတွေဟာပြုလုပ်နေကြတော့မှရှိနေတယ်အခုမြန်မာနိုင်ငံမှာလို့ထေရဝါဒဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံမှာတောင်းဆုတောင်းဆုယူတွေရှိသေးတယ်သို့တော်လည်းဘုရားမြတ်စွာရဲ့အဆုံးအမတရားတွေကိုတခြားနိုင်ငံမှာနေတဲ့ပုဂ္ဂိုလ်တွေတဲ့ပို့ပြီးရရှိနာကြားခွင့်ရကြသည့်အတွက်ကြောင့်မမှန်ကန်သိရှိခွင့်ရကြတယ်တခြားနိုင်ငံမှာဘုရားဘာသာလို့ဆိုပေမဲ့ဥပမာမဲ့ဂျပန်နိုင်ငံတို့လိုနေရာသွားကြည့်ဘုရားရဲ့ရုပ်ပွားတော်ကြီးတွေရှိတယ်ဥရှိကုဆိုတာဘုဒ္ဓမမြင့်တဲ့မယကိုတော်ကြီးကမာကုရထိုင်တော်မူရုပ်ပွားတော်ကြီးတို့အဲ့ဒါလို့ဖရာရုပ်ပွားတော်ကြီးတွေရှိမှာဆုတောင်းဆုယူပဲလုပ်နေကြတာလက်တွေ့ဖရာရဲ့အဆုံးအမဆိုတာသိလည်းမသိဘူးသိဖို့လည်းမကြိုးစားစဉ်းစားကြည့်ဖရာဆုံးမအဓိကမဟုတ်ဘူးဖရာရှိသွားအမွေတိုင်းတွေစီမီတွေထွန်းညှိပြီးတဲ့အခါဆုတောင်းနေကြတာအားလုံးကဆုတောင်းနေကြတခြားတရုတ်နိုင်ငံတို့ကိုရီးယားနိုင်ငံတို့ဘယ်နိုင်ငံသွားကြည့်ချင်းဖရာရုပ်တုရှိမှဆုတောင်းနေကြတယ်မွေးတိုင်းလေးထွန်းပြီးတော့ဆုတောင်းတာဘာတွေဆုတောင်းလဲစီဝါဥစ္စာတုတက်ပါစေကျမ်းမာပါစေအသက်ရှိပါစေဘုရားသခင်ကမဆာပါစေဆိုတာမျိုးတွေပဲဆုတောင်းပြီးတော့နေကြတယ်အဲ့ဒါတွေကမှန်ကန်မှုရှိသလားလို့ဆိုတော့ထေရဝါဒဗုဒ္ဓမြတ်စွာဘုရားရဲ့အဆုံးအမထေရဝါဒကျမ်းစာတွေကိုကြည်လိုက်ဒါတွေကမှန်ကန်မှုမရှိဘူးမှားရွံ့တဲ့လုပ်ရက်တွေတခုသာဖြစ်နေနတ်ကိုးကွယ်တဲ့အစဉ်အလာတွေကပါလာလို့ဒီတိုင်းလုပ်နေကြတာဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့မြန်မာနိုင်ငံမှာဘုရားဘာသာထွန်းကားစာပေကျမ်းအနေလွယ်တကူသိနိုင်တဲ့အခုလိုမန္တလေးမြို့တို့လိုရဟန်းသံဃာတွေသတင်းသုံးပြီးတော့စာတတ်ပေတတ်ဆရာတော်ကြီးတွေပေါ်တဲ့မြို့နေထိုင်ကြတဲ့ဒကာဒကမတွေကံကောင်းကြတယ်ဘုရားကိုးကွယ်မှုဆိုဒီမှာဘုရားရဲ့အဆုံးအမကိုရဖို့အဓိကဖြစ်တယ်မြတ်စွာဘုရားစီကဆုတောင်းကြရမှာမဟုတ်ဘူးဆုတောင်းတယ်ဆိုတာဘုရားသခင်မတော်မူပါလို့ဒီလိုလုပ်ရမှာမဟုတ်ဘူးမိမိကုသိုလ်ကောင်းမှုလုပ်တာအတွက်ရည်ရွယ်ချက်ကိုထုတ်ဖော်ပြောဆိုတာကတော့လောက်ကောင်းတယ်လို့ဆိုရ